ဟုတ်လေအရင်ကိုလိုနီခေတ်တုန်းကပေါ့နော်အင်္ဂလိပ်တွေကအင်တုံထင်းခုတ်တာမှတော့လွတ်လွတ်လပ်လပ်ကြိုက်ခွင့်မပေးခဲ့ဘူးတော်တော်လေးကိုတင်းကျပ်ခဲ့တာရှင် ဟုတ်တယ်အဲ့ဒါဘာလို့လဲဆိုတော့မြန်မာကိုခံပညာရက်တွေကိုသူတို့တော်တော်လေးကိုအကြောက်ကြီးကြောက်ခဲ့လို့ဗျာဟုတ်ပါတယ်တခဲကိုစက္ကန့်ပိုင်းအတွင်းအသက်အန္တရာယ်ပေးနိုင်တဲ့ပညာရက်တွေလေဒါကြောင့်ဒီနေ့ကျွန်တော်တို့အသေးစိတ်လေးလာတော့မယ့်အကြောင်းအရာကဒီမြန်မာတိုင်းပညာတွေရဲ့ဖုံးကွယ်နေတဲ့စင့်ကဲပြောင်းလဲမှုတမိုင်းကြောင့်ပဲဖြစ်ပါတယ်ရှေးဟစ်နန်းတွင်းစစ်ပညာအဖြစ်ကနေလုံးဝပျောက်ကွယ်သွားလူနီးပါအခြေအနေကိုရင်ဆိုင်ခဲ့ရတဲ့တမိုင်းကြောင့်ပေါ့ပြီးတော့အဲ့လိုအခြေအနေဆိုကနေမြေအောက်လောကမှာရှုဝက်ရှင်းတန်းခဲ့ရတဲ့အကြောင်းရယ်နောက်ပြီးအဲ့ဒီကနေတဆင့်ဒီနေ့ကမ္ဘာအထူးဓာတ်ခွဲတွေနဲ့ခေတ်သစ် MMA လောကအထိဘလို့အမခန်းပြတ်နိုင်ရောက်ရှိသွားလဲဆိုတာတွေကိုကျွန်တော်တို့ဒီနေ့လေ့လာထားတဲ့မှတ်တမ်းတွေကနေအသေးစိတ်ဆွေးနွေးတော့မှာပါဒါတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့ခရီးစဉ်ကြီးတစ်ခုလို့ပြောလို့ရတယ်ကဲဒါကိုအသေးစိတ်စတင်ဆွေးနွေးကြရဗျာတမိုင်းကျောင်းကိုနည်းနည်းပြန်ကောက်ကြည့်မယ်ဆိုရင်တိုင်းပညာဆိုတာအရင်တော့ကနန်းတွင်းမှာမင်းဆွေမင်းမျိုးတွေပဲတည်တံ့လေ့ကျင့်ရတဲ့အရာဆိုတဲ့အတိမျိုးလူတော်တော်များများစီမှာရှိကြတယ်ပေါ့နော်ဟုတ်တယ်များသောအားဖြင့်အဲ့လိုပဲထင်တတ်ကြတာဒါပေမဲ့ကျွန်တော်တို့ဖတ်ခဲ့ရတဲ့မှတ်တမ်းတွေအရလက်တွေ့မှာဒါကတာမန်ဖြတ်ဖြေးတသက်မဟုတ်ဘူးတနိုင်ငံလုံးနဲ့ပြည်မိမြတ်ကိုကာကွယ်ရတဲ့တကယ်ချီးမားတဲ့အားတော်ဝေါ်လို့ခေါ်တဲ့ကာကွယ်ရေးရန်ဒီယာကြီးဖြစ်နေတယ်ဟုတ်လားအထည်ကျော်ပဲရှင်အဒီနေရာမှာစိတ်ဝင်စားစရာကောင်းတာကပုကန်ကိအနော်ရထာမင်းလက်ထက်ကစစ်တီရဲမတ်တီလေ့ကျင့်တဲ့ပုံစံကိုကြည့်မယ်ဆိုရင်လေအခုခေတ် Special Forces Boot Camp ဒီနဲ့ဘလို့တွားတူနေလဲဆိုတာသတိထားမိမှာပါဟုတ်လားဘလို့မျိုးတွားတူနေတာလဲဆိုတာကတိုင်းပြောမြန်ဆိုတာကရန်သူမထင်မှတ်ထားတဲ့လှူရှားမှုတွေနဲ့တိုက်ခိုက်တာခန်းစစ်ကနေတိုက်စစ်ကိုချက်ချင်းပြောင်းလဲပြတဲ့အစင်းမြင့်နီးယူရပေါ့ဟုတ်တယ်နပန်းဆိုတာကလည်းအခုခေတ် grappling လို့ပဲနော်မြေပြင်ပေါ်ရုပ်သွားရင်အသားစေရအောင်ချုပ်နှောင်တဲ့ပညာရက်မျိုးမှန်ပါတယ်ပိုပြီးအန်တော်စရာကောင်းတာကဒီပညာရက်ဒီအားလုံးကိုမြေပြင်ပေါ်တင်မကောက်ဘူးစင်စည်းမြင်းစည်းအတက်ပညာတွေနဲ့ပါပေါင်းဆက်ပြီးတိုက်ပွဲဝင်နိုင်အောင်စနစ်တကျမဖြစ်မနေလေ့ကျင့်ခဲ့ကြတာမှာဒါကတကယ်ကိုစနစ်ကျတဲ့စပညာရက်ပဲနန်းတွင်းမှာဆိုရင်လည်းမေသားစီငယ်စဉ်ကတည်းကတက်မြောင်ရမယ်အတက်ပညာ18ရက်ထဲမှာဒီတိုင်းပညာတွေကအဓိကပါဝင်နေတာဗျာဟုတ်တယ်အဲ့ဒီအထက်မှာအထူး6လုံးကဓာရီ30ပေါ့နော်ဒါပေါ်အဲ့ဒီဓာရီ38ချက်ကိုနန်းတွင်စစ်ပညာရဲ့အထွတ်အထိပ်လို့တောင်မှတ်တမ်းတင်ထားကြတာဆိုတော့ဓာရီ38ချက်ဆိုတာဟိုရိုးရိုးဓာကိုခွေးရမ်းပြီးခုတ်ပိုင်းနေတာမျိုးတသက်မဟုတ်ဘူးလေဒါမှခုတ်တဲ့တမျိုးမဟုတ်ဘူးဟုတ်တယ်ဗျာခြေလန်းခြေခွက်တွေရဲ့ရန်သူစီကလုံအောင်ရှောင်တဲ့အနေထားတွေရဲ့ပြီးတော့ရန်သူကိုစိတ်တက်ရေးရအရာချင်းချောက်နိုင်တဲ့လှုပ်ရှားမှုတွေအလုံးစုစည်းထားလာဘယ်လိုပြောမလဲ biomechanics နဲ့စိတ်ပညာပေါင်းစပ်ထားတဲ့နုပညာတစ်ခုလို့ပြောလို့ရတယ်ဟုတ်တယ်ရှင်အဲ့ဒီဓာရီ39ချက်ရဲ့လှုပ်ရှားမှုတိုင်းမှာတိကျတဲ့ရည်ရွယ်ချက်ရှိတယ်ဥပမာဘယ်လိုမျိုးလဲဥပမာရန်သူရဲ့တိုက်ခိုက်မှုကိုဘယ်လိုလမ်းတောင်းလွှဲမလဲကိုယ့်ရဲ့အားနည်းချက်ကိုဘယ်လိုဖုံးကွယ်မလဲဆိုတာတွေကိုအတိအကျတွက်ချက်ထားတာလေစနစ်ကြလိုက်တာဟုတ်တယ်မြမတက်မတော်ဟာအလဲခင်မင်းကြီးရန်နောင်တို့လိုစစ်သူကြီးတွေလက်ထက်အထိဒီကိုခံပညာဒီနဲ့ပဲဒေတာတွင်းမှာအင်အားကြီးမားတဲ့နိုင်ငံတစ်ခုဖြစ်ရည်တည်နိုင်ကြတာကိုတိုင်းဆိုတာတိုက်ခိုက်ရေးသက်သက်မဟုတ်ပဲစစ်သားတွေရဲ့စီကံခံနိုင်ရည်နဲ့စိတ်သက်ခွန်အားကိုပါတိဆုပ်ပေးတဲ့အခြေခံအုံမြင့်ကြီးထိခဲ့တာကိုဒါပေမဲ့လည်းတမိုင်းရဲ့အချိုးခွေထစ်တဲ့ကုန်းပောင်ခင်းနောင်ပိုင်းအင်္ဂလိပ်တွေဝင်လာချိန်မှာတော့အရာအလုံးကပြောင်းလဲသွားခဲ့တယ်နော်တကယ်ကိုကြီးကျယ်ပြောင်းလဲသွားတာပါဟုတ်ကဲ့ခင်မီတဲ့တဲ့တွေအမြောက်တွေနဲ့ဝင်လာတဲ့နေချက်တက်တွေကိုရိုးရဓာလန်တွေနဲ့ချီခုခံဖို့ကတော်တော်လေးခက်ခဲသွားပြီလေနီးပညာကွာဟမှုကကြီးမားလွန်းတယ်မို့လားဟုတ်ပါတယ်ဆိုတော့တနိုင်ကလုံးကိုသိမ့်ပိုက်ပြီးတဲ့နောက်မှာအင်္ဂလိပ်တွေကမြန်မာတွေရဲ့တော်လန်ပုံကန်ကျင်တဲ့စိတ်တက်ကိုအမြင့်ပြတ်ချေမုန်းဖို့နီလန်းရှာပါတော့တယ်အဲ့ဒီမှာထွေလာတာကခုနအစပိုင်းမှာကျွန်တော်တို့ပြောခဲ့တဲ့လက်နက်ကိုစောင့်မှုတားမြစ်ဥပဒေပဲတိုင်းတင်တာကိုပါတင်းတင်းကြပ်ကြပ်ပိတ်ပင်လိုက်တာလေမှန်ပါဒီနေရာမှာတကယ်ကိုစိတ်ဝင်စားစရာကောင်းလာတာကအဲ့ဒီအချက်ပဲခဏလေးဒီအချက်ကိုသေချာစဉ်းစားကြည့်အောင်ဒါမှတော့ကြိုက်ခွင့်မပေးဘူးဆိုတော့အိမ်မှာထင်းခုတ်ဖို့ဒါမှမဟုတ်ဟင်ချက်ဖို့တောင်တော်တော်လေးအခက်အခဲဖြစ်သွားတဲ့သဘောပေါ့ဗျာဒါပေါ့နေစဉ်ဘဝတောင်တော်တော်ထိခိုက်သွားတာအဲ့ဒီလောက်တင်းကျပ်ထားတဲ့ကြားတဲ့ကနေတိုင်းစရာကြီးတွေကဘလို့လို့ပြီးပညာရက်တွေကိုဆက်လက်ချင်းတင်းခဲ့ကြတယ်ဒါကတကယ်ကိုအံ့ဩစရာပဲအဲ့လာကဒီသမိုင်းကြောင်းမှာအလပါဆိုးနဲ့ညံအပညာအထက်မြင့်ဆုံးအပိုင်းလို့မြင်ပါတယ်အင်္ဂလိပ်တွေကအကုန်လုံးကိုပိတ်ပင်လိုက်ပေမဲ့တိုင်းပညာရှင်တွေကလက်မြောက်အရှုံးမပိတ်ခဲ့ဘူးလေဘလို့နီးလန်းရှာခဲ့ကြလဲ
သူတို့ကရန်သူကိုမျက်စိလျက်စားဖို့အသက်အန္တရာယ်ပေးနိုင်တဲ့စစ်မှန်တဲ့တိုင်ခွက်တွေကိုထာမန်အကာပြက်ဆက်နဲ့ရိုးရာကစားနည်းတွေအဖြစ်အသွင်ပြောင်းလိုက်ကြတယ် ။အော်အတွင်းပြောင်းပြီးဖုံးကွယ်လိုက်တာပေါ့ ဟုတ်တယ်။ဥပမာပြောရရင်ရိုးရာအာဂရီတွေကလက်အချိုးကွေးတွေခြေလန်းခြေကွက်တီဟာတကယ်တော့ဘန်ဒိုရဲ့ကာကွယ်မှုနီးစနစ်တီတံပြန်တိုက်ခိုက်မဲ့ခြေကွက်တီထိနေတယ် ။ဒါတကယ့်ကိုညံ့ကြီးရှင်တွေရဲ့လောက်ရက်ပဲ ။ဒါပေါ့အပြင်ပန်းကြီးရင်တော့အမှုပညာဖြောဖြစ်ရေးတက်တက်အာဂရီတစ်ခုလို့ထင်ရပေမဲ့အတွင်းကြကြနားလည်တဲ့သူ့အတွက်ကတော့ဒါကပြင်းထန်တဲ့အနီးကတိုက်ကွက်တွေကိုလေ့ကျင့်နေတာပဲဖြစ်တယ် ။ Fight Club လို့မြောက်ဆော့ရအဖွဲ့အစည်းတွေလိုမျိုးပေါ့နော်။ရန်သူရဲ့မက်ဆီအောင်မာနေတေဆယ်နိုင်တဲ့စစ်ပညာကိုယဉ်ကျေးမှုအမှုပညာတစ်ခုလို့ဖုံးကွယ်ထားနိုင်ခဲ့တာ ။အတိအကျပဲ။နောက်ပြီးတိုင်းဆရာကြီးတွေဟာမြို့ပြတွေကိုရှောင်ခွာခဲ့ကြတယ် ။အင်္ဂလိပ်တွေအုပ်ချုပ်မှုစစ်တကြရှိတဲ့နေရာတွေကိုရှောင်တာပေါ့ ဟုတ်တယ်တောတောင်နေဖုန်ကြီးကျောင်းနေနဲ့ဝေးလံတဲ့ကြေးရွာတွေမှာတွားရောက်ပုံအောင်ခဲ့ကြတယ်အဲ့ဒီကျောင်းသင်ခန်းနေတောကြိုအောင်ကြတဲ့ထဲမှာပဲအဖိုးကနေမြေကိုဆရာကနေတပည့်ရင်းကိုဆိုတဲ့ပုံစံမျိုးနဲ့ underground လို့ခေါ်တဲ့မြေအောက်လောကမှာရိုးဝက်စွာလက်ဆင့်ကမ်းခဲ့ကြတာ ။လမ်းပေါ်မှာတွေ့ရင်တာမန်တောင်းတူလေသမားဒါမှမဟုတ်ဘုန်းကြီးကျောင်းသားလေးတွေလို့ထင်ရပါမယ်။တကယ်တမ်းကအစစ်မြင့်စစ်ပညာကိုလေ့ကျင့်နေကြတာပေါ့ဗျာ မှန်ပါတယ်တီလိုနဲ့ဆက်စုနှစ်ပေါင်းများစွာမြေအောက်လောကမှာရိုးဝက်ရှင်တန်ခဲ့ရတယ်အဲ့ဒီနောက်ဂျပန်ခေတ်ရောက်တော့မှပဲအလင်းရောင်ပြန်မြင်လာရတာရှင် ။အဲ့ဒီအချိန်ကဒေါက်တာဘာမောအစိုးရလက်ချက်ပေါ့ ဟုတ်တယ်အဲ့ဒီအချိန်မှာဆရာကြီးဦးပီသိန်းနဲ့တပည့်ချီသူဆရာကြီးဦးချစ်တန်းကိုကလူငယ်တွေကိုတိုင်းမြညာတွေပြန်လဲဖြန့်ဖြူတင် जा ပေးခဲ့ကြတယ် လွတ်လပ်ရေးရပြီးချိန်မှာတော့ဒီလှရှားမှုကပိုပြီးအရှင်းအဟုန်ရလာတယ်နော် ဟုတ်တယ်ရှင်အဲ့ဒီမှာအရေးပါဆုံးပုဂ္ဂိုလ်တူကတော့အာကစားညွန်ကြားရေးမှုတာဝန်ယူခဲ့တဲ့ဆရာကြီးဦးဘတန်းပဲသူပါတယ်သူလုပ်ခဲ့တဲ့အလုပ်ကတကယ့်ကိုကြီးမားတဲ့သမိုင်းဝင်တာဝန်ကြီးတစ်ခုပါ ဟုတ်တယ်ဆရာကြီးဥပတန်းကအနေနဲ့ရရမှာပြန့်ကျဲနေတဲ့ပုံမျိုးကွယ်ပြောင်းနေတဲ့မြမတိုင်းပညာတွေကိုပြန်လဲစုစည်းဖို့တနိုင်ငံလုံးအနက်ခရီးထွက်ခဲ့ရတာလေ အေးခီးစဉ်ကမလွယ်ကူဘူး ဒါပေါ့တနေရာနဲ့တနေရာမတူနေတဲ့တောတောင်တွေထဲမှာလျှို့ဝှက်စွာဆက်ခန့်လာခဲ့ကြတဲ့တိုင်းဆရာကြီးပေါင်း200ခန့်စီကနေနီးစနစ်တွေကိုစနစ်တကျပြန်လဲစုစည်းခဲ့တာဒီနေရာမှာဆရာကြီးရှာဖွေတွေ့ရှိခဲ့တဲ့အဲ့ဒီတိုင်းဆရာ200ခန့်ရဲ့နောက်ခံအရေးချင်းတွေကတော်တော်လေးကိုအံ့ဩဖို့ကောင်းတယ်ဗျာ အဲ့လာကအလုံးစိတ်ဝင်စားစရာကောင်းတဲ့အချက်ပဲရှင်ဒီပညာရှင်တွေဟာတက်တက်တိုက်ခိုက်တိုက်ယုံပဲတီးတဲ့သူတွေမဟုတ်ဘူးလေ ဘလို့အရေးချင်းတွေရှိသေးလို့လဲ သူတို့ဟာရိုးရာဆေးပညာခန္ဓာပေတာတဘာဝတရားတိတိသစ္စာနဲ့အပင်တွေကြောင်းပထဝီဝိနဲ့ယဉ်ကျေးမှုတွေကိုပါနဲ့နဲ့ရှိုင်းရှိုင်းတက်ကြွနဲ့ဆွဲစုံရပညာရှင်တွေဖြစ်နေကြတာကိုတွေ့ရတယ် polymath တွေပေါ့နော်အတိပညာကျယ်ပြန့်နေသူတွေ ဟုတ်တယ်တွေးကြည့်လေလူတယောက်ရဲ့အယိုးအစစ်ကိုထိထိရောက်ရောက်ချိုးဖျက်နိုင်ဖို့ဆိုတာခန္ဓာပေးတာကိုတေချာနားလည်မှရမှာပေါ့ တာမန်နဲ့ အဲ့ဒီလိုပဲတိုက်ပွဲမှာတန်ရာရလာတဲ့တပည့်တွေကိုပြန်လဲကုသပေးနိုင်ဖို့ဆိုတာလဲတိုင်းရင်းစေးပညာကိုကျွမ်းကျင်မှဖြစ်မယ်ဒါကြောင့်တိုင်းဆိုတာတိုက်ခိုက်ဖို့တတ်တတ်မဟုတ်ပဲရှင်သန်မှုကုစားမှုနဲ့တဘာဝတရားကိုနားလည်မှုတွေအားလုံးပေါင်းစပ်ထားတဲ့နဲ့နဲ့တဲ့တသနာတကူဖြစ်နေတာပါ ဒါပေမဲ့ဒီလောက်ကောင်းမွန်တဲ့ပညာရဲ့ဒီပြန်လဲစုစည်းနိုင်ခဲ့ပေမဲ့လည်းလက်ဟာသွားတဲ့ပြန်လဲမဆဲတင်နိုင်ခဲ့တဲ့အပိုင်းတွေလည်းရှိနေသေးတယ်ဗျာ အင်းဒါကတော့ဝမ်းနည်းစရာသမိုင်းကြောင်းပါပဲ ဟုတ်တယ်အင်္ဂလိပ်ခေတ်ရဲ့တင်းကျပ်တဲ့ပိတ်ပင်မှုတွေခေတ်စနစ်ရဲ့ဖိနှိပ်မှုတွေကြောင့်တချို့သောအဖို့တန်ပညာရက်တွေကြက်တောက်ထားခဲ့တယ် ဥပမာဘယ်လိုအပိုင်းတွေလက်ဟာသွားလေဆက် ဥပမာပြောရရင်အစစ်မြင့်ပြူဟာမြောက်ဓာရဲလန်ရဲနီးစနစ်တချို့ရဲ့နောက်ပြီးစင်စီမင်းစီပြီးတိုက်ခိုက်တဲ့စစ်ပညာရက်တွေဟာတိုင်းဆရာကြီးတွေကွယ်လွန်သွားချိန်မှာအမွေဆက်ခံမဲ့သူမရှိဘဲထော်ရပျောက်ကွယ်သွားခဲ့ရတယ်။စာအုပ်စာတမ်းတွေအနေနဲ့လည်းမှတ်တမ်းမတင်နိုင်ခဲ့ဘူး။လူကိုယ်တိုင်လည်းမတင်ပြနိုင်ခဲ့တဲ့အခါတမိုင်းတဲ့ယဉ်ကျေးမှုအတက်အစားထိုးလို့မရတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်သွားခဲ့ရတာပေါ့။ဒီကနေထွက်လာတဲ့အရေးကြီးတဲ့မေးခွန်းကတော့ဘယ်အရာတွေပျောက်ကွယ်သွားပြီးဘယ်အရာတွေဆက်လက်ရှင်သန်နိုင်ခဲ့လဲဆိုတာပါပဲ။ ဒါကလက်ခံရမယ့်အမှန်တရားပါပဲဒါပေမဲ့ပျောက်ကွယ်သွားတဲ့အရာတွေရှိတယ်လို့ရှင်တန်ကြံရစ်ခဲ့တဲ့ပညာရပ်တွေကလည်းအမခံခွေးဆက်နိုင်ခဲ့ပါတယ်ရှင်မိမမီအောင်လောကကနေတဆင့်ကမ္ဘာရှင်မင်းထက်ကိုရောက်ရှိသွားတဲ့ဆင့်တစ်ခုရှိလာတယ် ဒါက19ရာစု60ဝန်းကျင်လောက်မှာစတာမို့လား ဟုတ်ပါတယ်တခိုးချုပ်300ဝန်းကျင်လောက်မှာဆရာကြီးဥပတန်ရဲ့တားဖြစ်သူဒေါက်တာမောင်ကြီးကအမေရိကန်နိုင်ငံကိုရောက်သွားတယ် ဟုတ်ကဲ့ သူ
သူဟာဖားခင်စီကနေတိုင်းပညာအမွေကိုအပြည့်အဝဆက်ခံထားသူဖြစ်တဲ့အတွက် American မှာ American Bando Association ကိုစတင်တည်ထောင်ခဲ့တယ်။ပိုပြီးအံ့ဩစရာကောင်းတာကအဲ့ဒီကနေတဆင့် American စစ်တပ်ရဲ့အထူးတပ်ဖွဲ့တွေစီကိုပါကိုခံပညာတွားရောက်သင်ကြားပေးနိုင်ခဲ့တာပါပဲ special forces ကိုတင်ပေးတာပေါ့နော် ဟုတ်ပါတယ်ရိုးရာပညာရဲ့တစ်ခုကနေကမ္ဘာအင်အားကြီးဆုံးစစ်တပ်တစ်ခုရဲ့လေ့ကျင့်ရေးအစီအစဉ်တွေကိုဝင်ရောက်သွားတယ်ဆိုတာသာမန်ကိစ္စမဟုတ်ဘူးလေ တကယ်ကိုရှားပါတယ်ဖြစ်ရပေဗျာအမေရိကန်အထူးတပ်ဖွဲ့တွေကဘာလို့မြန်မာဘန်တို့ကိုစိတ်ဝင်စားရတာလဲဆိုတဲ့အကြောင်းရင်းကတော့ရှင်းပါတယ် ဟုတ်ကဲ့သူတို့ကဘာကိုအဓိကလိုချင်တာလဲ သူတို့လိုချင်တာကအမတ်ပေးပြိုင်ပွဲတွေမှာကစားမဲ့အလတ်ပြကွက်တွေမဟုတ်ဘူးလीစစ်မြေပြင်မှာအသက်ရှင်ကြံ့ရဖို့ရန်သူကိုစက္ကန့်ပိုင်းအတွင်းအသေးချေနှိမ်နင်းနိုင်ဖို့လိုဟတ်တာဘန်တို့ရဲ့အဓိကထူးခြားချက်ကအဲ့ဒါပဲ တကယ်လက်တွေ့တိုက်ပွဲဝင်ဖို့အချက်ပေါ့ အတိအကျပဲလက်တွေ့ဆန်တယ်ပြင်းထန်တယ်ထိရောက်တယ်မြန်မာဘန်တို့ဟာကမ္ဘာတစ်ဝန်းမှာစစ်သုံးတိုက်ခိုက်ရေးပညာသို့မဟုတ် combat system နေနဲ့အလွန်ကိုလက်တွေ့အသုံးဝင်နေတာအထူးဖြင့်အနီးကတိုက်ခိုက်ရေးတွေမှာဘန်တို့ရဲ့အခြေခံနည်းစနစ်တွေကအရန်ကိုအစွမ်းထက်တာကိုတွေ့ရတယ် အဲ့ဒီတိုက်ကွက်တွေကိုအသေးစိတ်လေ့လာကြည့်ရင်တဘာဝတရားနဲ့တရက်စံနေစီကနေရယူထားတဲ့အပြူဟာတွေကဘလောက်အစိမ့်မြင့်တယ်လဲဆိုတာတွေ့ရမယ်ရှင် animal systems ကိုပြောရမလား ဟုတ်တယ်ဒေါက်တာမောင်ကြီးတင်ကြားပေးခဲ့တဲ့တရက်စံဟန်တွေထဲမှာဆိုရင်ဥပမာနွားတိုးဟန်ရှိတယ် နွားတိုးဟန်ကဘယ်လိုမျိုးအားထားချက်ရှိလဲ ချိုးဖြတ်နိုင်တဲ့ပြင်းထန်တဲ့တိုက်ကွက်တီဖြစ်တယ်တဘာဝတရားရဲ့စွမ်းအားတွေကိုလူသားတွေရဲ့ဇီဝကက်မြန့်ပေတာနဲ့ပေါင်းဆက်ထားတာလို့ဆိုနိုင်တယ် အဲ့ဒီမှာကျွန်တော်အကြိုက်ဆုံးကတော့စပါးကြီးမေဟန်ပဲဗျ အော်စပါးကြီးမေဟန်ကတော်တော်ထူးခြားတယ်နော် ဟုတ်တယ်အခုခေတ်ကစားနေတဲ့ Jiu-Jitsu ဒါမှမဟုတ် grappling နည်းစနစ်တွေနဲ့အများကြီးတွားတူနေတာကိုတွေ့ရတယ် ရစ်ပတ်ချုပ်နောင်တဲ့နီးစနစ်တွေပေါ့ မှန်ပါတယ်စပါးကြီးမွေလိုပဲရန်သူရဲ့ကိုယ်လုံးကိုရစ်ပတ်ချုပ်နှောင်မယ်အသက်ရှူလမ်းကြောင်းကိုပိတ်ဆို့မယ်သွေးကြောတွေကိုဖိသိပ်ပြီးမေ့လဲသွားအောင်လုပ်မယ်ဒီလိုတရက်ဆန်တဲ့ရဲ့တဘာဝစွမ်းရည်တွေကိုတိုက်ခိုက်ရေးဗျူမာတွေအဖြစ်စနစ်တကျပြောင်းလဲအသုံးပြုထားတာဟာစောစောကဆွေးနွေးခဲ့တဲ့တိုင်းဆရာကြီးတွေရဲ့တဘာဝတရားကိုနားလင်းမှုဆွေစုံရမှုတွေကိုလက်တွေ့ထင်ဟပြသနေတာပဲဖြစ်တယ်။တောထဲမှာနေရင်တရက်ဆန်တဲ့ရဲ့အမှုအကျင့်တွေကိုတေချာဆုံးခီလဲလာပြီးမှဒီစနစ်တွေကိုတီထွင်ခဲ့ကြတာကို ပိုချေပြန့်တဲ့ရှုထောင့်ကနေကြည့်မယ်ဆိုရင်လေဒီရှေးအောင်နီးစနစ်တွေဟာစစ်တပ်တွေအတွက်တာမကပဲယနေ့ခေတ်အားကစားပြိုင်ပွဲတွေမှာပါဘလောက်လွှမ်းမိုးမှုရှိနေလဲဆိုတာသိထားမိမှာပါ MMA လိုမျိုးပြိုင်ပွဲတွေကိုပြောတာလား အတိအကျပဲယနေ့ခေတ်ကမ္ဘာတဝမ်းမှာအလွန်ရေပန်းစားနေတဲ့ mixed martial arts လောကမှာတော့မြန်မာဗန်ဒိုရဲ့အချုပ်အနှောင်နီးစနစ်တွေဒူးနဲ့တောင်အတုံးဖြူပုံတွေပြီးတော့အနီးကတိုက်ကွက်တွေဟာကိုခံပညာရှင်တွေကြားမှာလက်တွေ့အတုံးဝင်ဆုံးပညာရဲ့အဖြစ်သတ်မှတ်ခံထားရတယ် ဟုတ်တယ်တကယ်ကိုလက်တွေ့အသွင်းကြတာ ခေတ်မီတဲ့ MMA လောကရဲ့လိုအပ်ချက်တွေနဲ့ရှင်ဟောင်းမြန်မာဗန်ဒိုရဲ့လက်တွေ့ကျတဲ့တိုက်ကွက်တွေဟာအန်ဒီယဆွာကောင်းလောက်အောင်တစ်ထပ်တည်းကျနေတာကိုမြင်တွေ့ရတယ်။ရှင်ဟောင်းပညာရဲ့တစ်ခုကခေတ်သစ်ကမ္ဘာမှာဘလောက်ထိခိုင်ခိုင်မာမာယက်တီနိုင်စွမ်းရှိတယ်လဲဆိုတာကိုတက်တွေ့ပြနေတာပါပဲ ဒါဆိုရင်ဒီအချက်ဒီအားလုံးကဘာကိုဆိုလိုတာလဲဆိုတာကိုအနည်းချုပ်ကြည့်အောင်ဗျပကံခေအနော်ရထားမင်းလက်ထက်ရဲမတ်တွေရဲ့လေ့ကျင့်ရေးကွင်းကနေစတင်ခဲ့တဲ့နန်တွင်ထားရေး38ချက်ကနေအင်္ဂလိပ်ခေရဲ့တော်တော်တွေထဲကမြေအောက်ရှုဝက်စခန်းတွေအဲ့ဒီကနေတဆင့်ဒီကနေ့ခေ American အထူးတပ်ဖွဲ့လီနဲ့ကမ္ဘာ MMA စီမင်းနေအထိရောက်ရှိလာတဲ့မြန်မာတိုင်းပညာရဲ့ခီးစဉ်ဟာရိုးရှင်းတဲ့တိုက်ခိုက်ရေးတမိုင်းကြောင်းတက်တက်မဟုတ်တော့ဘူး အဲ့ဒါဘလို့ဒီဖက်ဖင်းဆိုလေးရမလဲရှင် ဒါခေရစီကြောင်းတွေပြင်းထန်တဲ့ဖိနှိပ်မှုတွေကြီးမားတဲ့အခက်အခဲတွေကြားထဲမှာနီလန်ပေါင်းစုံရှာဖွေပြီးရှင်တန်အောင်လိုက်လောညီထွေနေထိုင်တတ်တဲ့မြန်မာတို့ရဲ့မစုံမနစ်တော့ခံနိုင်ရည်စွမ်းအားသို့မဟုတ် resilience ရဲ့ပြီးယူတစ်ခုဖြစ်ပါတယ်မျိုးဆက်တစ်တွေလက်ထဲကိုဒီပညာရပ်တွေရောက်ရှိလာအောင်ဘိုးဘွားတွေကသူတို့ရဲ့ရိုးရာယဉ်ကျေးမှုနဲ့ပညာရပ်တွေကိုဘယ်လောက်ထိအသက်ပေးပြီးတန်ဖိုးထားထိန်းသိမ်းခဲ့တယ်လဲဆိုတာကိုနားဆင်နေတဲ့ပရိသတ်တွေအနေနဲ့လည်းလေးနဲ့စွာခန်းစားသိရှိနိုင်မယ်လို့ထင်ပါတယ်အရာလုံးဆုံးရှုံးရမယ့်အခြေအနေရနဲ့ကမ္ဘာအစင်မီပညာရပ်တကူအဖြစ်ပြန်လည်မွေးဖွားလာတာဟာတကယ်ကိုလေးစားဂုဏ်ယူစရာတမိုင်းဝင်အချက်လက်တကူဖြစ်ပါတယ် အကဲကိုလေးနဲ့တက်အနှစ်ချုပ်ပါပဲတမိုင်းဆိုတာအတိတ်ကအဖြစ်ပြက်တွေတက်တက်မဟုတ်ပဲပြစုပန်နဲ့အနာဂတ်အတွက်သင်ခန်းစာတွေအပြည့်ပါပဲ ဟုတ်ပါတယ်ဗျာ
ဒီကနေ့ဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုပြန်လည်သုံးသပ်ကြည့်ရင်းနဲ့နားဆင်သူတွေကိုစဉ်းစားစရာမေးခွန်းတစ်ခုချိန်ရထားခဲ့ခြင်းပါတယ် ဘယ်လိုမေးခွန်းမျိုးလဲခင်ဗျာ ရှေးခေတ်တိုင်းဆရာကြီးတွေဟာရန်သူတွေကိုလှည့်စားဖို့အတွက်တည်စင်နိုင်လောက်တဲ့စစ်ပညာရက်တွေကိုအကားတွေပြက်ဆက်တင်တဲ့ရိုးရကစားနည်းတွေထဲမှာဆက်စွနဲ့ပေါင်များစွာအောင်မြင်စွာလျှို့ဝှက်မြုံနှံထားနိုင်ခဲ့တဲ့ဆိုရင်ဒီကနေ့ကျွန်ုပ်တို့နေ့စဉ်မြင်တွေ့နေရတဲ့အခြားသောရိုးရယဉ်ကျေးမှုပြတ်ကွက်တွေပွဲလန်းတဲ့ပင်တွေနဲ့ဒလစ် CID ထဲမှာတော့ဘယ်လိုမျိုးနည်းနည်းလဲရှေးဟောင်းအသိပညာတွေလျှို့ဝှက်ချက်တွေပုံကွယ်နေနိုင်သေးလဲဆိုတာပါပဲ တကယ်ကိုတွေးစရာပဲ တာမန်ဖြိုဖြဲတက်တက်လို့ထိမှတ်ထားတဲ့အရာတွေရဲ့နှုတ်ကွယ်မှာဘယ်လိုကြီးမြတ်တဲ့သမိုင်းဝင်သတင်းစကားတွေဖုံးကွယ်နေနိုင်တယ်လဲဆိုတာဟာဆက်လက်စူးစမ်းရှာဖွေရမယ့်စိတ်ဝင်စားဖွယ်ပဲဟေလီတစ်ခုပဲထက်ပါတယ်။ယဉ်ကျေးမှုတိုင်းမှာသူတို့ရဲ့ကိုယ်ပိုင်လျှို့ဝှက်ချက်တွေရှိနေတတ်တာကိုမမေ့ပါနဲ့ရှင်။